မင်္ဂလာပါခင်ဗျာ
အရကရှိတောင်းရန်စာစစ်ဌာနမှာ2022-2023ဆောင်းပွဲဝင်ရောက်ဖြစ်စုခဲ့တဲ့ကြောင်းသားကြောင်းသူဦးရေ63ဦးရှိပြီးတော့အောင်မြင်ခဲ့တဲ့ကြောင်းသားကြောင်းသူဦးရေ40ဦးရှိရလို့သိရပါတယ်ဒုထက်ကမှာဂုံတူရကြောင်းသားကြောင်းသူ19ဦးရှိပြီးတော့တောင်းပါတာဂုံတူရှင်6ဦးနှစ်ပါတာဂုံတူရှင်6ဦးတပါတာဂုံတူရှင်5ဦးပေါ်ထွန်းခဲ့တယ်လို့သိရပါတယ် ချွတ်တောင်းရန်စာစစ်ဌာနအနေနဲ့အောင်ကျဲရန်နှုံးကတော့63ဒသမ4ဦး ရန်နှုံးရှိကြောင်းသိရပါတယ်